Garu yesi peitalo yaji yame Garu tan dui mi chani o ma be Garu yeta chonye lu twa yin twa me Garu twi mya ga ye twi ni o ma be Gido ta မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနီးရဲ့တွတွေကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းချပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့ဖေဖော်ဝါရီလ22ရက်နေ့ဗုဒ္ဓဖူးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ပြည်သူရဲတပ်ဖွဲ့နဲ့စကိုင်းတိုင်းမကွေးတိုင်းသတင်းလိုက်တိုင်းတို့မှပြည်သူလုံခြုံရေးအဖွဲ့များတွဲဆောင်ဆွေးနွေးရတဲ့သတင်းပြည်ရေးနဲ့ရွေးမှူးကြီးကြပ်ဝင်ကြီးဌာနနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးရတဲ့သတင်းမင်းပြမျိုးကအကြက်ဖက်စစ်တပ်ရဲ့အမှတ်၉တိုင်းဗဟိုလေးကျင်းရေးတင်နန်းချောင်းကစစ်သားတွေကိုလက်နက်ချအငြင်းခံကြဖို့အေးထက်မှန်သတိပေးလိုက်တဲ့သတင်းဟိုဘုံမြို့နယ်မှာထိတွေ့တိုက်ပွဲကြောင့်အကြမ်းဖက်စစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေဘက်က၅ဦးတေဆုံးပြီးလက်နက်တွေသိမ်းဆည်းရမိခဲ့တယ်လို့ PNN နေထုတ်ပြန်လိုက်တဲ့သတင်း KNU နယ်မြေအတွင်းကိုအကြမ်းဖက်စစ်ကောင်စီကဒရုန်းနဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အရက်သားပြည်သူ၁ဦးတေဆုံးပြီး၁ဦးဒဏ်ရာရရှိခဲ့တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝမ်းကလူမျိုးပေါင်းစုံဗတ်တပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းဆနာပြလူတို့တပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ပြည်သူရဲတပ်ဖွဲ့နဲ့စကိုင်းတိုင်းမကွေးတိုင်းတနင်္လာရီတိုင်းတို့မှရှိတဲ့ပြည်သူလုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးရတဲ့သတင်းပေါ့အမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုနဲ့လွှမ်းမိုးကြီးကြပ်ဝင်ကြီးဌာနပြည်သူရဲတပ်ဖွဲ့နဲ့စကိုင်းတိုင်းမကွေးတိုင်းတနင်္လာရီတိုင်းတို့မှရှိတဲ့ပြည်သူလုံခြုံရေးတပ်ဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးမှတ်စဉ်ရှင်မင်းဆောင်2024ကိုဖေဖော်ဝါရီလ20ရက်နေ့မနက်10:00နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာပြည်ထောင်စုနဲ့လွှမ်းမိုးကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အမြဲတမ်းတွင်ဝေးရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးပြည်သူ့ရဲတပ်ဖွဲ့ရဲချုပ်ကဆက်လက်ဆွေးနွေးခဲ့ပါတယ်။အဲဒီနောက်တက်ရောက်လာတဲ့ပြည်သူ့လုံခြုံရေးအဖွဲ့ခေါင်းဆောင်များမှလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်နေမှုများဥပဒေဆိုင်ရာသိရှိလိုတဲ့အချက်များမြေပြင်အခြေအနေခက်ခဲများအားတင်ပြဆွေးနွေးခဲ့ရာတွဲဖက်တွင်ဝေးနဲ့ပြည်သူ့ရဲတပ်ဖွဲ့တာဝန်ရှိသူများမှဆွေးနွေးတင်ပြအချက်များကိုရှင်းလင်းပြောကြားခြင်းနဲ့လိုအပ်ချက်များအားညှိနှိုင်းဖြည့်ဆည်းပေးခြင်းများပြုလုပ်ခဲ့ပါသည်။အစည်းအဝေးသို့မြို့သားညီညွတ်ရေးဆိုရပြည်ထောင်စုနှင့်လွှမ်းမိုးကြီးကြပ်ရေးဝန်ကြီးဌာနနှင့်တွဲဖက်အမြဲတမ်းတွင်ဝင်ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ပြည်သူ့ရဲတပ်ဖွဲ့မှအရာရှိကြီးများနှင့်စကိုင်းမကွေးပြည်သူ့လုံခြုံရေးအဖွဲ့ခေါင်းဆောင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနှင့်လွှမ်းမိုးကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါသည်။ဆက်လက်တင်ဆက်ပေးမှာကတော့ပြည်ထောင်စုနဲ့လွှမ်းမိုးကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးရတဲ့တဲ့မောင်းအမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုနဲ့လွှမ်းမိုးကြီးကြပ်ရေးဝန်ကြီးဌာနနဲ့ပဲခူးတိုင်း AR တိုင်းရန်ကုန်တိုင်းသတင်းလိုက်တိုင်းတို့မှရှိတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေးလေးပင်ဆောင်2024ကိုဖေဖော်ဝါရီလ19ရက်နေ့မနက်10:00နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာပြည်ထောင်စုနယ်လွှမ်းမိုးကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ကလုပ်ငန်းဆောင်ရွက်ချက်များကိုရှင်းလင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတက်ရောက်လာတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒလက်ညွန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရတဲ့ခက်ခဲများကိုမေးမြန်းဆွေးနွေးရာဝန်ကြီးဌာနရဲ့တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်။
အစည်းအဝေးကိုပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားမှုချုပ်မှဦးဆောင်ကပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူမှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းဦးစီးဌာနတို့မှတာဝန်ရှိသူများပဲခူးတိုင်းအေရဝတီတိုင်းရန်ကုန်တိုင်းတနင်္လာရီတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ပြီးပြည်ထောင်စုလူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်အခုဆက်လက်တင်ဆက်ပေးမှာကတော့မင်းပြမျိုးကအကြက်ဖက်စစ်တရဲ့အမှတ်ကိုတိုင်းဗဟိုလေးကြီးရေတင်တန်းချောင်းကစစ်သားတွေကိုလက်နက်ချအညက်ခံကြဖို့အေးထက်မှန်တလိပေးလိုက်တဲ့တဲ့မောင်ရခိုင်ပြည်နယ်မင်းပြမျိုးကန်းနီရွာနီမှာရှိတဲ့အကြက်ဖက်စစ်တရဲ့အမှတ်ကိုတိုင်းဗဟိုလေးကြီးရေတင်တန်းချောင်းကစစ်သားတွေကိုလက်နက်ချအညက်ခံကြဖို့ရခိုင်တပ်တော်အေးကထက်မှန်တလိပေးထုတ်ပြန်လိုက်ပါတယ်အကြက်ဖက်စစ်တရဲ့ကန်ဒီလေးကြီးရေတင်တန်းကြောင်းလို့ခေါ်တဲ့တိုင်းဗဟိုကိုလေးကြီးရေတင်တန်းကြောင်းမေလွန်းရွာနဲ့ဒီကက်စွာတည်ရှိရာကြောင်းဖေဖော်ဝါရီလ18ရက်နေ့မနက်10:45မိနစ်ကစတင်ပြီးရခိုင်တပ်တော်ကထိုးစစ်ဆင်တိုက်ခိုက်နေတာပါအဆိုပါတင်တန်းကြောင်းမှာရှိတဲ့အကြက်ဖက်စစ်သားတွေအနေနဲ့စော်စီစွာလက်နက်ချအညက်ခံကြဖို့ရခိုင်တပ်တော်အေအေကမနေ့ကညပိုင်းကထပ်မံတတိပေးလိုက်ပါတယ်ရခိုင်တပ်တော်ကမင်းပြမျိုးကအကြက်ဖက်စစ်တပ်ရဲ့အမှတ်ကိုတိုင်ဗဟိုလေးကြီးရေတင်းတန်းကျောင်းအပြင်အခြားမြို့တွေမှာရှိတဲ့အကြက်ဖက်စစ်ကောင်စီရဲ့တပ်စခန်းတွေထဲကအချုပ်ကိုလည်းစတင်ထိုးစစ်ဆင်တိုက်ခိုက်နေတာပါမင်းပြမျိုးကိုဖေဖော်ဝါရီလ6ရက်နေ့မှာရခိုင်တပ်တော်ကအလုံးစုံထိန်းချုပ်နိုင်ပြီဖြစ်ပါတယ်ရခိုင်တပ်တော်အနေနဲ့လက်နက်ချအညက်မခံတဲ့အကြက်ဖက်စစ်ကောင်စီရဲ့စစ်စခန်းဖြူဟာတရေတမဌာနချုပ်တွေကိုဖြူဟာမြောက်စွာတစ်ခုပြီးတစ်ခုသိမ်းပိုက်နေတာဟာ၃လကျော်ကြာမြင့်ခဲ့ပြီးဖြစ်ကသိမ်းပိုက်ရရှိထားသောစခန်းတွေများမှာလည်းမြောက်များစွာရှိခဲ့ပြီးတစ်ခုမကျန်သိမ်းပိုက်ရယူနိုင်ဖို့အတွက်လည်းထိုးစစ်ဆင်ဆက်လက်ဆင်နွှဲနေတာပါဒါကြောင့်အကြံဖက်စစ်ကောင်စီအနေနဲ့ခုခံစစ်ခွာစစ်ကလွဲပြီးရွေးချယ်စရာမရှိပဲ၎င်းတို့ရဲ့အထိုင်စခန်းများကိုသာအသေးအတန်ခုခံကာကွယ်နေရတယ်လို့အေအေကဆိုပါတယ်။ရှမ်းမြောက်ကလိမ္မာပါနေတဲ့အကြံဖက်စစ်ကောင်စီရဲ့တပ်မိုးတွေကြောင့်လက်အောက်ငယ်သားတွေအသက်ချမ်းသာရရတာကိုတွေ့မြင်နိုင်တယ်လို့ရခိုင်ဒေသအတွင်းမှာလည်းတွေ့မြင်နေရသည်မှာဒုနယ်တွေရှိနေပြီဖြစ်တဲ့ကျန်တဲ့စခန်းတွေကအကြံဖက်စစ်ကောင်စီလက်နက်ချအညံ့ခံကြဖို့တတိပေးထားပြီးဖြစ်တယ်ဆိုတာနဲ့လက်နက်ချအညံ့မခံတဲ့စစ်စခန်းတွေကိုဆက်လက်တိုက်ခိုက်ချိန်မုံသွားမယ်လို့အေအေကတတိပေးထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့ဟိုပုံမြို့နယ်မှာထီတွေ့တိုက်ပွဲကြောင့်အကြက်ဖက်စစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေဘက်က5ဦးသေဆုံးပြီးလက်နက်တွေသိမ်းဆည်းရမိခဲ့တယ်လို့ PNN နဲ့ထုတ်ပြန်လိုက်တဲ့သတင်းမှရှမ်းပြည်နယ်တောင်ပိုင်းဟိုပုံမြို့နယ်တနေရာမှာထီတွေ့တိုက်ပွဲတွေကြောင့်အကြက်ဖက်စစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေဘက်က5ဦးသေဆုံးပြီးလက်နက်တွေသိမ်းဆည်းရမိခဲ့တယ်လို့ပအိုမျိုးသားလွတ်မြောက်ရေးတပ်မတော် PNN ကဒီကနေ့မှထုတ်ပြန်ခဲ့ပါတယ်ဟိုပုံမျိုးနဲ့တနေရာမှာလုံခြုံရေးဆိုင်ရာလှုပ်ရှားနေတဲ့ပအိုမျိုးသားလွတ်မြောက်ရေးတပ်မတော် PNL စစ်ကြောင်းကိုအကြမ်းဖက်စစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေကလာရောက်တိုက်ခိုက်တာကြောင့်ဖေဖော်ဝါရီလ20ရက်နေ့မနက်7:00နာရီမှာညနေ9:00နာရီအထိတိုက်ပွဲတွေဖြစ်ခဲ့တယ်လို့ဆိုပါတယ်အဆိုပါတိုက်ပွဲဖြစ်ပွားမှုအတွင်းအကြမ်းဖက်စစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေပြန်လည်ဆုတ်ခွာသွားပြီးနောက်ပအိုမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကနယ်မြေရှင်းလင်းရေးပြုလုပ်ချိန်မှာအခင်းဖြစ်ပွားရာနေရာမှာအကြမ်းဖက်စစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်အလောင်း9လောင်းကျန်ရှိခဲ့ပြီးခဲယမ်းကြီးစံများအပါအဝင်လက်နက်၄နက်သိမ်းဆည်းရမိခဲ့တယ်လို့ဖော်ပြခဲ့ပါတယ်အကြက်ဖက်ဆီယာနာရှိစနစ်ကိုတိုက်ဖြတ်တဲ့တိုက်ပွဲဖြစ်တာကြောင့်အကြက်ဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်တွေအနေနဲ့ဆီယာနာရှိစနစ်လက်အောက်ကရုံထွက်ပြီးအမျိုးသားလွတ်မြောက်ရေးလမ်းကြောင်းပေါ်ကိုအမြန်ဆုံးကူးပြောင်းချဖို့ထပ်မံတိုက်တွန်းလိုတယ်လို့ဆိုပါတယ်။အကြက်ဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်တပ်ဖွဲ့ဝင်တွေအနေနဲ့နှိစက်ရပအိုမျိုးသားလွတ်မြောက်ရေးတပ်မတော် PNN ရဲ့အဖွဲ့တွေထံကိုဆက်သွယ်ပြီးလက်နက်နဲ့တကွာအမျိုးသားလွတ်မြောက်ရေးလမ်းကြောင်းပေါ်ကိုကူပြောင်းလာပါကထိုက်ထိုက်တန်တန်စုငွေတွေချင်းမြေသွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထပ်မံတင်ဆက်ပေးမှာကတော့ KNU နမည်ကိုအကြံဖက်စစ်ကောင်စီကရုံးနဲ့ပုံချဲတိုက်ခိုက်မှုကြောင့်အရသာပြည်သူတအူးသေဆုံးပြီးတအူးထံရရခဲ့တဲ့တဲ့မှာခရင်မျိုးသားစီယုံ KNU ကော်တူလေးအုပ်ချုပ်နမည်ဒူပလိုက်ယာခရိုင်ငွေရည်မျိုးနယ်မှာအကြံဖက်စစ်ကောင်စီရဲ့ဝဲကလေးအာမတာ315တရင်မှာဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသာပြည်သူတအူးသေဆုံးပြီးတအူးတရားရရှိခဲ့တယ်လို့ KNU ဗဟိုကမနေ့ကညကထုတ်ပြန်ခဲ့ပါတယ်။
ဖေဖော်ဝါရီ16ရက်နေ့မနက်9:30မိနစ်မှာအကျန်းဖတ်စစ်ကောင်စီရဲ့ drone နဲ့ဖုံးကျဲတိုက်ခိုက်မှုကြောင့်လိုရှားကျေးရွာနေအသက်53နှစ်ရွယ်အရသာဖြစ်သူဦးခေါင်းကိုဖုံးကျီထိမှန်ထန်ရာနဲ့သေဆုံးခဲ့တယ်လို့ဆိုပါတယ်။ဒါအပြင်အကျန်းဖတ်စစ်ကောင်စီရဲ့ဝဲကလေးအာမတ315တရင်ကမနက်9:30မိနစ်မှာလဲ drone နဲ့ထပ်မံပြီးဖုံးကျဲပစ်ခတ်ခဲ့တာကြောင့်ဒုပလယာခရိုင် KNU ဝင်ရေးမျိုးနဲ့စံပြကြီးပါရှိအရက်သားပြည်သူတအူကြီးရောဘာချန်နယ်ကိုကြားရောက်ပောက်ကွဲခဲ့တာကြောင့်စီးကုံဘုံကြီးထိမှန်ပြီးမဆိုးရင်ညာဒဏ်ရာရခဲ့ပြီးကိုင်းသီးပင်ခမန်းပင်50နဲ့ရောဘာပင်ခမန်း50ပင်တို့ထိခိုက်ပျက်စီးခဲ့တယ်လို့လည်းဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့အရက်သားပြည်သူတွေကြီးရွာအတွင်းကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာဒရုန်းနဲ့ရန်တမ်းပစ်ခတ်တာစတဲ့ပစ်ခတ်မှုတွေကိုရည်ရွယ်ချက်ရှိရှိပစ်ခတ်လေ့ရှိတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချင်းမိုးကြီးလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဆလင်းကြီးမြို့နယ်ရဲ့အာမန်တိလူမှုတွေအိုးဆောင်နဲ့အာမန်တိတပိတ်စစ်တောင်းကအချက်ဖက်စစ်တဲကြားချုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအာမန်တိတပိတ်စစ်တောင်းဆိုတဲ့စာသားကိုကန်ဆောင်ကအချက်ဖက်ဆီယနာရှင်မြစ်ဖြတ်ချင်းမိုးကြီးချီတက်ဆန္ဒပြခဲ့ကြတာပါ။ရှင်းမပေမျိုးနဲ့နောက်ပြန်မလဲကြီးဒီတော်လေးတပိတ်စီချောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကနောက်ပြန်မလဲကြီးဒီတော်လေးတပိတ်စီချောင်းဆိုတဲ့စာသားကိုကန်ဆွယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်းမပေမျိုးနဲ့မှာအောင်လန်လှင့်မီထောင်းသွင်းဒီတပိတ်စီချောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လွင့်မီထောင်းသွင်းဒီတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါဒေသခံတော်လန်ပြည်သူတွေကနည်းမြေမငြိမ်သက်မှုတွေခြားခဲ့ကြပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်ဒါကတော့ဖေဖော်ဝါရီလ21ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ဒီအချိန်ဟာသမိုင်းသိရင်နေချင်မို့။ငါတို့လည်းပါဝင်ကူညီကြဖို့။နိုင်ငံဝန်ထမ်းရင်တို့ကူပါစို့။ညီများသောနိုင်ငံတူတည်ကြသောအမျိုးကြီးပင်တဲ့သူဝေမြလိုက်ပေါ်လေတို့အလုံးသားတွေအမျိုးကြီးပင်တဲ့သူဝေမြလိုက်ပေါ်လေရုံချီရမလုံးသားတို့နဲ့လုံခြုံလွတ်လပ်ခြင်းကိုမြန်မျိုးသူတိုင်းအတွက်အခအကွက်ပေးမယ့် Kit the Digital B2Ban မြန်မာကျပ်အဖြစ် US ဒေါ်လာ၊စင်ကာပူဒေါ်လာ၊ဖိုင်ဘတ်တွေကိုပါအနှံ့ပြီးနှစ်စဉ်အတူရရှိနိုင်တဲ့ဘဏ်ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်းစိတ်ချိုက်စီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအသက်မှာခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ဝေကြီး USDT နဲ့အရွယ်ဝေဖက်နိုင်ပါပြီအခုချက်ချင်းပဲ new bank account ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ဖောက်ချဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြမဘီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2022ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFC ကပြောပါတယ်။စစ်တပ်ထုတ်မြမဘီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကဆိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကို PRP ချိန်ချောက်နေတယ်လို့ဆိုင်ပိုင်ရှင်တွေကလည်းစုံစမ်းသိရပါဗျာ။စစ်တ
တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုကြီးစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲသုံးဆွဲထားဖြစ်တယ်။မပိုးဘူးပေါ့ဗျာ။မပိုးရင်မစားအောင်မရှိအောင်ဒါပဲရှိပါဘန္ဒာရေးစက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့ချိန်မှာဤသူအလုံးသိရှိပြီးဖြစ်ပါတယ်အိမတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သက်စစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းတာတစ်ခုကြီးအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိမ်းသူထွေမြိုင်သူသံမြန်သူရှမ်းမာလီရင်လိုင်းငားလိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်လို့ဟူဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒီသားကမရဏဟိုတယ်များမှာလဲမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံရရပါလေခင်ဗျာ Who the bait Who the bait You တိုင်းစင်းနဲ့ Who the bait You တိုင်းစင်းနဲ့ Who the bait ဒီဘာလို့စစ်တပ်ကဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှီအောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်တယ်များကိုလူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္နာရံမဝင်စနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ကြည်သူလူထုမပါဝင်တဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးဒေါ်လာရေးကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်တိုင်းနေရဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဝိုင်းကော့လုပ်ပြီးတော့ပြင်ဆင်ပြီးတော့ကျွန်တော်ရဲ့ငွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ Cut this thief was sent to you ပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကုန်မောင်းမဲ့ရဲ့ဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်းနဲ့နန်းမြိုင်နဲ့ဖီပူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလဲမတဲကိုချင်းဖြစ်တပိတ်မောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရက်ခံပါလေခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ရေတော့ပေါ့ဟုတ်လားစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အချိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးမဲ့ကိုင်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးမဲ့ကိုင်ဆွဲစင်ကလဲကြဘယ်နှမေး program ပနနာခတ်ဝေထကနာကိမဝကီခန်းဒူနီနာအကီကုပခပ်နပ်ထူင်ဘန်ဟျာမ်ချီလေနေကီဘန်လိုအကီယလေနုမေးလေပစလ်အီနာဘူလ်ဖူအီနာကီဒေဒန်နာဟုံပျန်ဟျန်နာဟာင်လေဒူထူလေလာတေဟာင်နာအီနွန်တနာဆုငါဘန်ထူတန်ဟုံပျန်ထေအီယမ်ချီကီကုမခောင်းနောမီယမ်ကီတွမ်ဘောနာအကီလေကီဒေဒန်နာချီကမ္မလ်ပန်အိဇီယောခတ်နေဟဲလိုအီနာအထုခ်စင်ထမ်ဤနံတနာဆုံးအားငါ့စွဲမမကမ္မလခတ်အီဟီတူကမ္မလတော့ကိတူကိနာငါ့စွန်ပတ်နီချိလေဟံဘန်ဟုနာဘန်မုနာကိုယမုနစန်တက်ပနေနာကိနေဒန်နာကိတူမ်ဘောနာခေါင်တူခာဤယမ်ဘန်ထူဘန်လာဟာငိနာကိတူမ်ဘောနာကိဒေဒန်နာငါခာဤယမ်တူဘန်ဤတူခတ်တချင်းငိနာလုံစင်မေမာအကေလေလုံစင်နတ်နာလောင်နာလင်းလွန်နာချိအိဇုံငိနာဘန်ဒန်နာတူခာဤယမ်
Ahi kaya le ema main zong midang tunga tuam bolena de dan kha yam mikim khat chia dina inon tang na sunga kidei dan na ki tuam bol na chi pen ki tu kha kim chia ngel khading hi engyan ma mai na zong midang tunga idei dan na ai kyal i thei lo ka le na zong igam tat kham na chi bang dan om khading hi ki tuam bol na sunga minam pao le ham ki bat lo na hangina ngeina ki bat lo na hangina kidei dan na ai zong Email isa akibat lo na hangin, ijile isa akibat lo na hangin, kideidan na ci aizongin. Ibiak na akibat lo na hangin, kideidan na ci tiakipan. Numai le pasalhi na hangin, kideidan na ci aizongin. Iom na le iten namun kibat lo na hangin, kideidan na. Neile lam sumle pai, inek na kikim lo na hangin, kideidan na ci aizongin. Tampi takim khatehi. Hibang dani na inuntang na sunga kideidan na ichi pen ana om kin ken chukhat ana hi. Tutungi na ikikup no pi pen na hi ale bang yam chile numay le pasal hi na ay kere pumpilam zia kibat lo na ne kibat lo na hangina kideidan na chi pen limgen no mihang. Hi nu le pa vai hangina kisim mo na kideidan na chi pen mihing te ite ilo kali na ilung simto nga zong ana piang piang chukhat ana hi hi. Hi nu le pa vai bul phu ina kidei dan na ichi tak changin nu me ihi na pasal ihi na ai kiya le nu le pa kilungul na hangina kisim mo na mi maya mai zum na dingina ki sel pho na to hi tak changina pum pi ma ma ki zo thoi na kisim mo bol na chi ai zongin mi maya ding ngam om ngam lo za liang dingina ki bol na chi te pe hi nu le pa kilungul na hangina ahong piang khe thei thu por khat a hi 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 bang dane na simmo na a kiya le de dan na ana tua kha mi te ina lungsim nat na tom ve sung a thua ko min sau ve pi ta lungsim anat lo ko min bek tham lo ina apum pi ma mau sup lo thuak lo ina pum pi a ring na ina a hoi lo nat na ai zong in a han to lo amai zum sat thei za ding dong ina apum pi ma mau to zong ana thua lo na hanguna nun tak na sunga ahoi hello thu tam pi tak ana piang a hi to hangina ikim la ipa ma apiang kidei dan na thu tam pi te laka adya kina tunya igen ma bangin hi nu le pa kilungul na hangina simona athua mi te i nun tak zia ai kile hi bang thu te apiang sakna te pe lim phatakina kanwai ma ma hi hibang dan kidei dan na songa mihing te imu zia por khat gen te na gen ni chile ha moto khat ben dam ta ki dong pa hia hia ta le nu mei hol hi pel mo di ngi chi bang lan ai zong in pasal hi ve chin hi long lom hi van lom lom dom zo lo mo hi long lom sem zo lo mo chi ai zong pasal hi na pi chi na na in kwan pi te wak zo lo mo gil wa sak zo lo mo chi bang da na ki mu na ai zong in ha hi bang dan kam mal te pen nu mei le pasal i ki kala a ki zang ma ma a ki tuam bol dia ai ke le i ki dei dan na ong ki lang sak dia kam mal por khat te i sak thei zel thu te ai a tak ta ke na mi hing khat i a hi na pen nu mei le pasal nang nu mei hi che nang pasal hi che chi na tung ton pa ne na ki chiang tan lo zo i na e ma mai i kan zo na ai ke le i han chiam zo na ham phat na bang tan chiang nga the ya bang dan na kal suanin bang dan na han chiam chi de tunga na king a zo hi ai zo ina hi bang dan ki de dan na tam pi te la ka nu le pa ki lungul na ha nga ai ke le hi thu ha nga ong piang khia ki de dan na te pe ni tam pi ta ina ki thei mo bo hi ki chi nom na in kwan sunga pasal ai le in kwan a ring ina im wan pi pen in kwan pi te a ending ama ka ding chi da ina ki ngai sun pa hi in kwan sung vai a hom zo lo pasal por khar zong kom gi ge che hi to pen ama mo na hi lo ina ama u thu ina a mi thia nom na hang zong ki che hi ai hang ina kim le pa mi mu na le ngai sun na to a ki tua lo tak chiang ina tua mi pa pen mi bang lo mi laka zong atta zo lo chi da rina ngai sut na in hong zui kha che hi to ran ngai sut na to ran thu pe mi hing te i thu atang ngai sut na ai ding ma hi chi ra a ngai sut na tung ton na a hong piang le nu mei le pasal ki hen tuam na hangina ki tuam bol luan na hangina a hong piang hia thu ai hi nu mei hi manena tua nga te te ding pasal hi manena tua sem te te ding chi bang da rina hen tat na te na pe nu mei le pasal ki dei dan na tam pi tak hong piang sa thubul pi te a hi hi
hibang dari na kimle pa ba na akilang ina kideidan na kituambor na aumma bangin asim tamin akilang helong ina kideidan na zong na ombebe hi nasip hong izon takcheng ina zong nume ahi na hangin na panmun kinyen teya pasali na zong panmun ngen te hi again de na na nasip kidei na mun khata pi nga le let ma som le khat sang ina niyam zolo din chibang na mi na chiang tan bang izin zen le numei atam jote ina tuana sepen asyau no phang adop no phang ina dop thailo di ngai manina asim thamina numei de kide ilo chi na zong nai te hi hibang dan ngai sun na pen khang ki zomina tam pita ki na kilu asu khate hi hat ve ve chiang ina ikimi pa ma tuada numei le pasal hi na hang ina ki tuam bona ki mudin lel ahi manina ahi ding ma danina ki ngai sun kha hi tua bang danena apolam te ina amu zaw hang ina deidan na anat tua kha minu mi pa aning ina pe asung to nga meima omina tua a meima nai agu akila khya sangmasi adam thailo ding bangina vei theina hase thei lungsim na thei tua bang dan lungsim nat na ana vei kha hin hian mi tampi tak zong ikim le pa ma om kha thei ding hi toy manena tua bang dan lungsim nat na ane khate bang chidana dam sak thei ding hiam chi le abul pi ahi numai le pasal ne ki bat lo na hangena ki deidan luat na chi tiya ke panena tua ahang bul pi te kan zo le hang tua bang lungsim nat na lungsim mei ma de zong tampi tak hong dai tua mina hong dam tua mi gi azen zen ina tua bang dan ina ki deidan na simmo na atua kha na hi le zong nang ma mai na na om na mun panina zong na gen hian ngam lin akisakun om hi ichi nam nai na nang yi lung sim ngai sut na le na hak sat na te zong na gen hiat te ning ki sam ma ma hi numei le pasal hi na hangina ki tuam bol na numei le pasal hi na hangina ki de dan na ichi pen a hi ding ma hi thupi ke chi zau ding hi hen lo hi tua bang da na i thupi ngai sut lo na hangina lung sim nat na le lung sim lam dam lo na nat na tam pi ta kong ki be lap che a hi hi tua bang dan ngai na te ai ke le tua bang dan ki bol na ki dei dan na ngai sut na te lim nim ei khanga abe thi na de ngi na han chiam ding hi hang hi bang dan a hoi lo ngai sut na khat le khat ki dei dan na chi te hong pai la ding khang te a go le ka me na i ki gwat kha hel lo ding pen to be sa hi ngi ki mi na nu me hi na pasal hi na hangin ki dei dan na te atom thai pen ai thi na ding ina tobang dan kidai dan na de pel ina ema ma zong mi de dan login ema ma zong mi de dan itwa khalo na ding ina nung tai na kal son che ding hang chi ki gen no mi hang nung da ve လွတ်လပ်စွာယုံကြည်ကိုယ့်အခွင့်ဆိုတာလူတိုင်းမှာရရှိခွင့်ရှိတဲ့အခြေခံအခွင့်အရေးဖြစ်ပါတယ်။ဒါကြောင့်မလို့လူတိုင်းကလွတ်လပ်စွာယုံကြည်ကိုယ့်အခွင့်ရှိတယ်။မယုံကြည်လို့ရှင်လဲမကိုးကွယ်ပဲနေပိုင်ခွင့်ရှိတယ်။ဘာသာတစ်ခုပေါ်မှာယုံကြည်မှုကိုဘယ်သောအချိန်ကာလမှယုံတင်ခြင်းပိတ်ပင်ခြင်းကန့်တတ်ခြင်းလုံလုံမရဘူးလို့အပြည့်ပြည့်ဆိုင်ရာလူ့ခွေးကြီးညာစာတိုင်းအပိုက်
လတကယ်ကိုဘေးအန္တရာယ်ကျရောက်နေတဲ့ကာလယောဂဘေးတွေကျရောက်နေတဲ့ကာလအတွင်းမှာတော့မှသူ့ရဲ့ယုံကြည်ခွင့်အတွင်းပိုင်းယုံကြည်ခွင့်ကိုဘလို့မှကန့်သတ်လို့မရပါဘူးတစ်ချိန်တည်းမှာပဲစစ်ပွဲတွေဖြစ်နေတဲ့ကာလလက်နက်ကိုင်ပြိပကတွေဖြစ်နေတဲ့ကာလတိုက်ပွဲတွေတိုက်ခိုက်မှုတွေဖြစ်နေတဲ့ကာလအတွင်းမှာတော့မှလက်စွာယုံကြည်ကိုယ်ကွင်းရဲ့အမှတ်သားတွေဖြစ်တဲ့ဘာသာရေးဆိုင်ရာအဆောက်အဦတွေဘာသာရေးနဲ့သက်ဆိုင်တဲ့အထိတ်အမှတ်နေရာတွေဘာသာရေးနဲ့ပတ်သက်တဲ့ပစ္စည်းတွေရုပ်ထုတွေအမှတ်သားတွေဒါတွေကိုလုံးဝကျွန်တော်ဖျက်ဆီးတာမျိုးမဖြစ်အောင်ကာကွယ်စောင့်ရှောက်ပေးရမယ်ဘာသာရေးဆိုင်ရာနေရာတွေမှာတက်ဆွဲတာတွေဒါမျိုးတွေလုဆောင်လို့မရဘူးဆိုတဲ့အချက်ကလည်းကျင့်ဝတ်တရားအနေနဲ့ဖော်ဆောင်ထားတဲ့အချက်တွေပဲဖြစ်ပါတယ်ဒီအချက်ကာလတွေကိုစစ်ပွဲတွင်မှာဘာသာရေးဆိုင်ရာအဆောက်အဦတွေနဲ့ပတ်သက်ပြီးတော့ဘလို့လုဆောင်အောင်မလဲဆိုတဲ့အချက်တွေကိုတကယ်ကိုစစ်ပွဲဆိုင်ရာ
လူသားချင်းစာနာမှုအကူအညီတရက်ဖြစ်တဲ့ဂျနီဗာကွန်ဗင်းရှင်းထဲမှာထင်ထင်ရှားရှားဖော်ပြထားပါတယ်။ဒါအပြင်ကျွန်တော်တို့လက်နက်ကိုင်တိုက်ပွဲတွေခုခံစစ်တော်လှန်စစ်ကိုဆင်နွှဲနေတဲ့ PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ကျင့်ဝတ်စည်းကမ်းတွေမှာလည်းဘာသာရေးဆိုင်ရာအဆောက်အဦတွေကိုတိုက်ခိုက်တာတွေဖျက်ဆီးတာတွေထိခိုက်အောင်လှုပ်ဆောင်မှုတွေမလုပ်ရဘူးလို့အတိအကျဖော်ပြထားတာရှိပါတယ်ခင်ဗျ။ဒါပေမဲ့လက်ရှိအကြမ်းဖက်စစ်တပ်ကတော့နိုင်ငံတကာစာချုပ်စာတမ်းတွေလေးစားမှုမရှိသလိုဘာသာရေးဆိုင်ရာအဆောက်အဦတွေဘာသာရေးဆိုင်ရာအထိတ်မှတ်နေရာတွေကိုဘဒုမှဂရုမစိုက်ပဲချိုးဖောက်မှုတွေမတရားလှုပ်ဆောင်မှုတွေဖြစ်နေတဲ့သတင်းတွေကျွန်တော်ရရှိပါတယ်။လက်ရှိအကြမ်းဖက်စစ်ကောင်စီကဘာသာရေးဆိုင်ရာအဆောက်အဦတွေနဲ့ပတ်သက်ပြီးတော့ဘလို့မျိုးလှုပ်ဆောင်နေလဲဆိုတဲ့အချက်တည်းမှာကြည့်ရခါမှာပထမဆုံးတွေ့ရတဲ့အချက်ကတော့ဘာသာရေးဆိုင်ရာအဆောက်အဦတွေကိုလက်နက်ကြီးတွေအဝေးပစ်လက်နက်တွေသို့မဟုတ်လေကြောင်းကနေတိုက်ခိုက်မှုကထင်ရှားတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်။အမှန်တော့လူတွေနေတဲ့နေရာကိုထိခိုက်ခြင်းမရှိအောင်အရက်သားတွေနေတဲ့နေရာတွေမထိခိုက်အောင်ကာကွယ်ပေးရမယ်ဆိုတဲ့စစ်ပွဲဆိုင်ရာဥပဒေရှိပါတယ်။ဒါပေမဲ့မစင်မကျင်ပစ်ခတ်မှုတွေမစင်မကျင်ဘုံကျဲမှုတွေကြောင့်လူနေတဲ့ဒေသတွေမှာရှိတဲ့ဘာသာရေးဆိုင်ရာအဆောက်အဦဖုန်ကြီးကျောင်းခရစ်ယာန်ဖုန်တော်ကြီးကျောင်းဒါမှမဟုတ်ရှင်တခြားသောပလီစတဲ့ဘာသာရေးဆိုင်ရာအဆောက်အဦတွေကစစ်ပွဲရဲ့တစားကံအဖြစ်တိုက်ခိုက်ခံရမှုတွေဖျက်ဆီးခံရတဲ့မီးရှို့ပြီးတော့ဖျက်ဆီးခံရတဲ့အဖြစ်အပျက်ကိုကျွန်တော်တွေ့ရပါတယ်။နောက်ထပ်တစ်ခုကတော့ဒီဘာသာရေးဆိုင်ရာအဆောက်အဦတွေကိုစစ်ကြောင်းဝင်လာတဲ့အခါမှာတမင်တက်တက်ယူရပြီးတော့မီးရှို့ဖျက်ဆီးတဲ့နောက်ထပ်ဖြစ်ပျက်ကိုလည်းကျွန်တော်တွေ့ရပါတယ်။ဘာသာရေးဆိုင်ရာအဆောက်အဦမှန်သိရသားနဲ့ဒီဒေတာမှနေထိုင်တဲ့ကျွေးရသူကျွေးရသားတွေကဒီဘာသာရေးဆိုင်ရာအဆောက်အဦတွေကိုလေးစားတယ်အထွတ်မြတ်ထားတာဒါကိုသိပါရဲ့နဲ့ပြည်သူလူထုရဲ့စိတ်ပိုင်းဆိုင်ရာထိခိုက်အောင်ရည်ရွယ်ပြီးတော့ဘာသာရေးဆိုင်ရာအဆောက်အဦတွေကိုစစ်ကြောင်းဖြတ်သွားတဲ့ကာလမှာဖြစ်ပါစေစစ်ကြောင်းဒီမှာစတဲကြတဲ့နေရာအတွင်းမှာဖြစ်ပါစေသူတို့ကိုဖျက်ဆီးမှုတွေလှုပ်ဆောင်မှုတွေကျွန်တော်တွေ့ရပါတယ်။တခါတလေဒီဒေတာတွေဒီဘာသာရေးဆိုင်ရာအဆောက်အဦတွေကိုပဲသိမ်းပိုက်ပြီးတော့သူတို့အနေနဲ့ဒီတက်ထဲမှာတက်ဆွဲခြင်းကလည်းနောက်ထပ်ဖြစ်တဲ့ delay တစ်ခုဖြစ်ပါတယ်။ဘာသာရေးဆိုင်ရာအဆောက်အဦတွေမှာတရားတက်ဆွဲတာတွေကျွန်တော်လုပ်ပိုင်မှုမရှိပါဘူး။ဘာကြောင့်လဲဆိုတော့ဘာသာရေးဆိုင်ရာအဆောက်အဦတွေမှာတက်ဆွဲခြင်းအဖြစ်မလိုလားအပ်တဲ့တိုက်ခိုက်မှုတွေဖြစ်နိုင်တယ်။ဒါကြောင့်မလို့ဘာသာရေးဆိုင်ရာအဆောက်အဦတွေပျက်စီးသွားနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့တက်နိုင်တဲ့ပြည်ဘာသာရေးဆိုင်ရာအဆောက်အဦတွေမှာတက်ဆွဲတာကိုရှောင်ကြဉ်ရပါမယ်။ဒါပေမဲ့ဒီလိုမျိုးကိစ္စကိုဂရုမစိုက်တဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်တွေကတမင်တက်တက်ယူရပြီးတော့တက်ဆွဲမှုတွေဘာသာရေးဆိုင်ရာအဆောက်အဦတွေမှာရှိတဲ့ရိတ်ခါတွေအစားအစာတွေတခြားသောအရာတွေကိုအလွဲသုံးစားလုပ်ပြီးတော့စခန်းချတဲ့ဖြစ်ရပ်ကလည်းကျွန်တော်တွေ့ရပါတယ်။နောက်တစ်ခုကတော့ဘာသာရေးဆိုင်ရာအဆောက်အဦတွေမှာရှိသောပစ္စည်းတွေငွေကြေးတွေတန်ဖိုးရှိသောအရာတွေကိုဖျက်ဆီးသွားတာတက်ကပြန်လဲဆုတ်ခွာတဲ့အခါမှာယူဆောင်သွားတဲ့ချက်ကလည်းအများကြီးတွေ့ရပါတယ်။ဒါကိုကြည့်ချင်းအဖြစ်အကြမ်းဖက်စစ်ကောင်စီရဲ့တပ်တွေကဂျနီဗာကွန်ဗင်းရှင်းမှာပါထားတဲ့ဘာသာရေးဆိုင်ရာအဆောက်အဦနဲ့ပတ်သက်တဲ့စီးမြင့်တွေလှုပ်ဆောင်တဲ့သောအရာတွေမလှုပ်ဆောင်တဲ့သောအရာတွေဘာမှမခွဲခြားဘဲနဲ့စိတ်ထင်သလိုလူယူပြီးဖျက်ဆီးတဲ့အစင်လာတွေကိုတွေ့နေရပါတယ်။ဒီထဲတွေကဘာသာရေးဆိုင်ရာအဆောက်အဦတစ်ခုကိုမီးရှို့ဖျက်ဆီးတဲ့အကြောင်းထင်ထင်ရှားရှားနဲ့တိတိကျကျဖော်ပြထားတဲ့အဖြစ်အပျက်လေးတစ်ခုတင်ပြလိုပါရဗျ။ဒါခွေးတွေဝင်ရောက်တက်ဆွဲထားတဲ့ဒေါ်ညခုဖရာကျောင်းထဲမှာကျွန်တော်တို့ဝင်ရောက်ချင်းကလာတာဖြစ်ပါတယ်။ဒီကောင်နေအနောက်ဆုံးတဲ့အချိန်မှာဘုန်းကြီးကျောင်းကိုမီးရှို့ပြီးတော့ဘေးနားဘုန်းကြီးနေတဲ့အိမ်ကိုလည်းမီးရှို့ထိရှို့သွားပါတယ်။ဒေါ်ညခုကျွေးရကျောင်းမီးလောင်နေရပဲဖြစ်ပါတယ်။ဒါခွေးတွေဝင်ရောက်တက်ဆွဲထားတဲ့ဒေါ်ညခုကြီးကချက်ကြောင်ကျွန်တော်တို့ဝင်ရောက်ပြန်လည်တင်စီထားခြင်းဖြစ်ပါတယ်။ခွေးတွေနောက်ဆုတ်တဲ့ချိန်မှာဖះเจ้าပါဝင်ဘုန်းကြီးနေအိမ်နဲ့ဒီခန်းမှာဆောင်ကိုပါမိရှုသွားတယ်ဗျာ။ဒါတော့ဖះเจ้าရဲ့အတွင်ပိုင်းမှာကျွန်တော်တို့စစ်ခွေးတွေမိရှုသွားလို့အတွင်ထဲမှာလောင်နေတဲ့ပုံတွေဖြစ်ပါတယ်။ဒီနေ့မနက်ထရားနေစပြီးတော့ခွေးတွေမိရှုပြီးတော့တက်ဆွဲထားတာဖြစ်ပါတယ်။ဖះเจ้าအတွင်ဘက်တွေပါဒီကောင်နေဖြတ်စည်းသွားတာဖြစ်ပါတယ်ဒွန်ညခုချက်เจ้าကဖုန်းတော်ကြီးနေအိမ်ကိုမီးရှို့ဖြတ်စည်းသွားတာဖြစ်ပါတယ်တို့နောက်ဆုတ်စင်ကြကြံခဲ့တဲ့ပစ္စည်းတွေတော့ကျွန်တော်တို့ဒီလိုမျိုးပဲတွေ့ရတယ်ခင်ဗျာကျွန်တော်ဆက်လက်ပြီးတော့ရှင်းလင်းရေးတွေလည်းလုပ်နေပါသေးတယ်
အဲရနေဒီဆိုလို့ဒီကထဲမှာထည့်ပြီးတော့မိသက်ရှုရဲ့လို့ကျွန်တော်ဆောက်ရပါတယ်ခင်ဗျာအခုကြည့်ခဲ့တဲ့စိတ်မကောင်းစရာဗီဒီယိုမှတ်တမ်းလေးရတော့ပြီးခဲ့တဲ့2023ခုနှစ်ဇူလ15ရက်နေ့ဖရူဆိုမြို့နယ်ဒေါညီခူကြီးရွာမှာဖြစ်ပွားခဲ့တဲ့မှတ်တမ်းလေးပဲဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင်အကျန်းဖက်စစ်ကောင်စီရဲ့တပ်ဖွဲ့တွေက ဘာသာရေးဆိုင်ရာအဆောက်အဦးတွေကိုဘာသာရေးဆိုင်ရာအဆောက်အဦးမှန်တည်ရတာနဲ့ဖြည့်ဆည်းမှုတွေအဲ့တက်ထက်မှဘာသာရေးဆိုင်ရာအဆောက်အဦးတွေမှာတက်ဆွဲပြီးတော့ဘာသာရေးနဲ့မလုပ်တဲ့မလုပ်တတ်သောပြုမှုတွေကိုလှုပ်ဆောင်တာတွေဒါအပြင်ဒီတက်ကနေရွာကနေဆုတ်ခါသွားတဲ့အခါမှာဘာမှတက်ဆိုင်မှုမရှိတဲ့ဘာသာရေးဆိုင်ရာအဆောက်အဦးပစ္စည်းတွေအထက်ရအတုံးဆောင်တွေဘာသာရေးကျောင်းဆောင်တွေဒါတ
ို့နိုင်ငံတကာမှာတတ်မှတ်ထားတဲ့စစ်ပွဲအတွင်းမှာဘာသာရေးဆိုင်ရာအဆောက်အဦတွေကိုထိမ့်သိမ်းကာကွယ်ရမယ်ဆိုတဲ့တာဝန်ပြက်ကွက်ယုံနေမှာကပဲနဲ့ဘာသာရေးဆိုင်ရာအဆောက်အဦတွေမှာတက်ဆွဲမှုတွေရောဘာသာရေးဆိုင်ရာအဆောက်အဦတွေကိုတမင်သက်သက်ရွေချက်ရှိရှိနဲ့ဖျက်ဆီးသွားတဲ့အကြောင်းအရာတွေကိုအထင်ရှားတွေ့နိုင်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီနေ့ဒီလိုမျိုးမတရားမှုတွေကျူးလွန်နေတယ်ဂျနီဗာစာချုပ်ကိုချိုးဖောက်ပြီးတော့ဘာသာရေးဆိုင်ရာအဆောက်အဦတွေကိုဖျက်ဆီးမှုအပါအဝင်ကြံသောရာဇဝတ်မှုတွေကျူးလွန်နေအကြမ်းဖက်စစ်ကောင်စီကိုသူတို့ကိုဆက်လက်ပြီးဒီလိုမျိုးကိစ္စမလုဆောင်နိုင်မှုအတွက်နှွေဦးတော်လှန်ရေးမှာကဏ္ဍအသီးသီးကနေပါဝင်တိုက်ပွဲဝင်သွားကြပါလို့တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစားလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံးနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရာလမ်းကြောင်းတွေကိုရှို့ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တူတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေ၊စေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ
power bank, radio, jene, jasegan, harapi ware, jeka jaudi, payabame, midazurang to a sheu to napusene, sepisi teta, nai, mijit, payanai, chenze, tasadone, mutamitan shi don't decidiole, ascendant Susan Tashiabame, Dolay in Azuri, attention de dari, Tisan Nere, Piangshe and Kaka, Nia de Darima, Nitang to Pidure Nine, Lejang, Lenaji, and Eri Gani, Gangwenai Mo, Bonkozia Niari, Bonko Jenny Ne, Grow Jenny, Jordan Pins and Tarama, Pipare, Diverry Satin Labi, Soin, Lena Dietwe, Yes a County, Sita Sissy Kate, Lena Gain Quazi, Sissa County Ne, Weedin Yao, Ding Shambulu Abame, A Gelo, Pikamu Pipare, Soin. ဖြစ်ပွားရရဲ့နဲ့စံကြပန်နေရာကိုတင်ဆောင်ရပါမယ်ကြီးစံလာရရဲ့နဲ့လွတ်ရနေရမှာနေကြရမယ်ပြိုပြက်ထိခိုက်နေတဲ့အဆောက်အဦးတွေကိုရှောင်ရှားပြီးခိုင်ခန့်အလုံးကျုံတဲ့အဆောက်အဦးဒါမှမဟုတ်လုံကျုံတဲ့ကရုတ်ချင်းတွေပုံခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တပ်ပင်တွေထူတတ်တဲ့ကြီးကွဲရရှိတဲ့နေရာတွေမှာပုံခိုရပါမယ်မိသားစုဝင်နိုင်ရဲ့သွေးမျိုးစားကိုခန္ဓာက
ီးလက်တွေကိုလေ့လာသိရှိထားဖို့ကြိုးစားတင်ပါတယ်။လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစီရတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိတယ်။ကင်တွဲတာစူးစမ်းတာတွေမလုပ်ကြပဲဝေးရာနေရာမှာနေကြဖို့လိုပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေ့အကြုံနေထိုင်တာစတဲ့အလေးချက်တွေကိုပြောထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်။ဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာခုရဲ့ရှင်သွေးတူဦးဒါမှမိဘတူဦးဒါမှခုရဲ့အိမ်နောက်ဘတ်တူဦးသားမုံလဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံရှုံလိုက်ရတဲ့ဒီမိသားစုရဲ့ဆုံရှုံမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံရှုံမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံရှုံမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာကျင်ခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့နွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားပြီးပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါစီရှင်တော်လန်ရင်အတွက်အသက်ပေးလှူခဲ့တဲ့နွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်ပံ့တစုံတရာဖြစ်ဖို့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/Our Spring Heroes Facebook page ကနေတဆင့်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရင်အောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဂျင်းငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက္ကံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြာဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရေးကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချပါပဲ။ဒေါ်လာရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့
ကြံရစ်မိသားစုဝင်များကိုလက်ဆင့်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါပါကြီးတော့ပေါ့အောင်အောင်ပါဟုတ်ကျွန်တော်နာမည်ကတော့ဇိုင်းနေဖြူပါကျွန်တော်ကတော့ရှမ်းမြောက် PDF တည်ရင်ပေါ့အမှန်ငါတင်ငါရဲ့ကျွန်တော်တည်ရင်မှုတာဝန်ကိုတာဝန်ထမ်းဆောင်တော့ပါတယ်ဟုတ်ကျွန်တော်ကဒီလိုရပြည်စီရပုံမှန်တိုင်းဆိုရင်ကျွန်တော်ကရန်ကုန်မှာပဲနေတာများတယ်ဒါပေမဲ့လိုရန်ကုန်မှာစီးပွားရေးလုပ်တာပေါ့စီးပွားရေးလုပ်နေကျွန်တော်တို့မှာကိုဗစ်တွေဖြစ်ကြတော့ဆိုတော့ဇိုင်းနေပိတ်ကြပိတ်တယ်ကျွန်တော်ခဏကျွန်တော်ဒီရှမ်းမြောက်နယ်မြေလေးကိုခဏပြန်ရင်းနဲ့ကျွန်တော်ကွာရန်တင်းထွက်လာပြီးမမေ့ရအပြင်မှာတရက်နှစ်ရက်လောက်ပဲနေရသေးတယ်ဒီကောင်လေးကျွန်တော်ဖုန်းလိုင်းနေစာဖြတ်ပြီးတော့အာနာစာသိမ့်ပြီအဲဒီစာပြီးတော့ကျွန်တော်တို့ဒီကျွန်တော်အိမ်မှာအေးစေးလေးပဲနေတဲ့အချိန်မှာကျွန်တော်တို့မြို့အတွက်ကျွန်တော်တငယ်ချင်းတွေရဲ့လုံဆောင်မှုပေါ့ကျွန်တော်လည်းဒီနယ်မြေလေးကိုခဏရောက်တဲ့အချိန်ဆိုဟာတိုင်းငါတို့စီဒီအမ်လေးစပော်တင်းလေးစလို့ရအောင်ဆိုပြီးကျွန်တော်စီဒီအမ်စပော်တင်းလုပ်ဖို့အတွက်ကျွန်တော်ကဂီတာတီးတာအရင်တဘောကြဝန်တော်လေးပါတယ်ဆိုတော့ကျွန်တော်ဂီတာလိုက်ပြီးခံတယ်။ဒါလည်းပြီးတော့အဲ့လိုပဲအဲ့လိုအဲတပိတ်အဲဆန္ဒပြဝယ်ဒီမှာအဲဆန္ဒပြရင်ပြီးတော့ဆန္ဒပြပြီးပြန်လာပြီးဆိုကျွန်တော်တို့အဲလူငယ်လေးစုပြီးတော့အဲဂီတာပလေယာလေးနဲ့အဲမှာကျွန်တော်တို့ဂီတာတွေတီးအဲ CDM လေးအကုန်လုံးလိုက်အလိုလိုက်ခံပေါ့။လှုပ်လှုပ်နဲ့ကျွန်တော်တို့ကြာလာတော့ဆန္ဒပြပြီးတော့အဲ5 6ရက်လောက်လုံမှာကျွန်တော်တို့အကုန်ဒီဆန္ဒပြတွေသူတို့လိုက်ဖမ်းပြီ။ဖမ်းတယ်ပြီးတော့ CDM Sport တွေလည်းလိုက်ဖမ်းပြီ။လိုက်ဖမ်းချိန်မှာကျွန်တော်ကလည်းအဲ့လိုပဲခဏတော့အဲ့တော့ကျွန်တော်မြို့ဝင်ခဏရှောင်းလိုက်တယ်ရှောင်းပြီးတော့နေတော့ကျွန်တော်တို့ကတိလာတယ်ကြိလာတော့တပတ်လောက်ပဲကျွန်တော်ရှောင်းလိုက်တယ်မြို့ဝင်နေတော့ဒီတိုင်းနဲ့ကျွန်တော်တို့နေရှင်ဒီတိုင်းလည်းမပြီးသွားဘူးဆိုတော့ကျွန်တော်တည်ရခြင်းမှာကျွန်တော်ဒီညင်းညင်းဆိုတာဆန္ဒပြတဲ့နော်အချိန်ကနေကျွန်တော်တို့လီဒီကောင်နေကျွန်တော်လက်နက်ခံပြီးတော့ပြန်တော်လန်ရမယ်ဆိုတော့အတိကျတို့ခေါင်းထဲမှာဝင်လာပြီးတော့ကျွန်တော်နေမျိုးလေးမှာရှိရဲအဲ့လိုလူငယ်လေးတွေကျွန်တော်ကွယ်မဲ့လိုက်ဦးစီအဲ့လိုတချို့အရင်လည်းကျွန်တော်ယုံလို့အဲ့နော်အဲ့ငါသားကြီးမင်းမလို့ထည့်ပလိုက်တာလူငယ်တွေပါပဲလူငယ်တွေတော်တော်များကျွန်တော်လိုက်ထည့်ပြီးတော့ဒီဝင်မှာအဲဒီလိုလက်နက်ကင်ခုကျွန်တော်စစ်ပညာပေါ့ခြေခံတော့တင်မယ်ဆိုပြီးတော့အဲဒီဘက်ကိုထွက်လာနေဒီလိုတော်လိုင်းရေးတွေကိုကျွန်တော်ရောက်လာဟုတ်ကျွန်တော် PDF ဆိုတာကကျွန်တော်အလွာပေါင်းစုံလာနော်ကျွန်တော်ပညာတတ်တွေလည်းပါတယ်အဲကျွန်တော်အလွာပေါင်းစုံပေါ့နော် engineer ဆရာဝန်ဒေါက်တာကျွန်တော်ဒေါက်တာလည်းရှိတယ်ပြီးတော့ကျွန်တော်ပုံမှန်စီးပွားရေးမားလည်းပါတယ်နောက်ချို့အသက်ကြီးပိုင်းနေကျွန်တော်အများကြီးတဲ့လူလည်းပါတယ်အလွာပေါ့ကျွန်တော်အဲအဲ့အလွာမောင်းဆောင်လာတဲ့လူတွေကိုကျွန်တော်ဒီမှာပြားဗာနဲ့ကျွန်တော်တို့ပြန် control လုပ်ရလဲဆိုစောနာကဒီစစ်မှုပေါ့စစ်သားကျွန်တော်ဒီအဲစစ်တပ်ရဲ့နေထိုင်မှုနဲ့ပဲကျွန်တော်တို့ပြန်လဲပြီးတော့စီကန်းမှုအဓိကစီကန်းနဲ့ပြန်လဲပြီးတော့ control လုပ်ရတယ်ခါလေးစီကန်းအရင်တင်းချက်လုံးလဲကျွန်တော်တို့အယက်သားဘောကနေလာတဲ့အလွာမောင်းဆောင်လာတဲ့လူဖြစ်တွေ့တဲ့ကြောင့်မို့ဒါခါတချို့ကိစ္စကျွန်တော်လဲကျွန်တော်တို့ညီကိုရီလိုမိသားစုတွေလို military နဲ့ပြန်လဲဖြည့်ရှင်းပြီးတော့ထိန်းချုပ်ပေးရရတယ်ရှိတယ်ဗျကျွန်တော်ဒီတန်းတန်းဆင်းသွားပြီးတော့ဒီအဲဒီရင်းုံတော့ဒီလူစုပြီးတော့ဒီ step up လုပ်တဲ့အတိုင်းတကလာပြီးခဲ့တဲ့နှစ်ထဲမှာဆိုရင်ကျွန်တော်တို့တက်ရင်ကနေပူပေါင်းပါဝင်ပြီးတော့တိုက်ပွဲ report အဲပေါ်ဆောင်တာပူပေါင်းလှုပ်ရှားတာတွေရောပြီးတော့ကျွန်တော်တို့ဒီဘက်က yes scan တစ်ခုကိုတင်ပြီးတော့ကျွန်တော်တို့ mission ခဲ့တာတွေရောအာတိုက်ပွဲပေါင်းကျွန်တော်တို့15ပွဲကျော်တယ်အကြီးသေးပေါ့15ပွဲကျော်တယ်အဲကျွန်တော်အဲ15ပွဲကျော်တယ်မှာကျွန်တော်ကတော့အဲ9ပွဲလောက်ထိတော့အဲတိုက်ပွဲကြီးကျွန်တော်တိုက်ပွဲကြီး9ပွဲအဲ့ပါချာလည်းတော့ကျွန်တော်ပါဝင်ပြီးတော့အာတိုက်ခဲ့တယ်ပေါ့ကျွန်တော်ပါတဲ့တိုက်ပွဲမှာကျွန်တော်ကကျတော့ဒီခုလက်ရှိကျွန်တော်တို့ယင်းကျွန်တော်တို့ခုတဲထားတဲ့တိုင်ရင်ထားနေနေရာပေါ့နော်နေရာနဲ့ကျွန်တော်ဒီဘက်ရွာ၄ရွာလောက်ချိုင်းရင်ကျွန်တော်စစ်ကောင်စီခေရှိတယ်အဲ့ခေကကျတော့ကျွန်တော်ဒီလိုကျွန်တော်တို့ကိုအဲခါလည်းကြာရင်သူတို့လည်းကျွန်တော်ပုံမှာရှိတော့တည်တယ်ရိတ်ခါတွေဖြတ်တောက်ထားတာရှိတယ်ပြီးခဲ့တဲ့နှစ်ထဲမှာဆိုကျွန်တော်3လ4လလောက်ကျွန်တော်တို့ဒီသူတို့ဖြတ်လေးပြတ်စကျင်တဲ့တဘောဖြစ်မှာကျွန်တော်ရိတ်ခါအကုန်ဖြတ်တယ်ဆန်စီစားကျွန်တော်ကျွန်တော်ဘာမှပြင်မတည်အိမ်အောင်စုဇာတ်နဲ့တိုက်ပြီးစစ်တယ်ဘယ်နှစ်ယောက်ဆိုရင်ကျွန်တော်နှုတ်စီဘယ်နှစ်ဘူး
ပိုလာကုန်းဒီကောင်တွေကကုန်းတင်းသွားတယ်ဒီလိုချိန်မှာကျွန်တော်တို့အဲအဲတုန်းကတော့အဲဂုံလောက်ထိကိုဂုံတိန်းဒီပါလောက်ထိကိုကျွန်တော်တို့တော်တော်လေးတိုက်ခဲ့တာပေါ့အဲပွဲမှာတော့ကျွန်တော်ကိုယ်တိုင်စီးပလန်ရောအရှိမပါတာရောအဲအကုန်လုံးကျွန်တော်တို့တော်တော်လေးလုပ်ခဲ့တယ်ပေါ့သူအဲ့လိုမျိုးကျွန်တော်တို့ဒီရိတ်ခါတွေလမ်းကြောင်းတွေပိတ်တော့ကျွန်တော်ကတစ်ချက်ပဲသူတို့ရုတ်တရက်ပေါ့ရုတ်တရက်ကျွန်တော်မရှင်စချင်းခောက်ဆွဲပြီးတော့အဲ့ကဂုံဘော်ကသူတို့စစ်ဖို့ကျွန်တော်အရှင်ဖတ်မှုထိကျွန်တော်လောက်တာပေါ့ဒါပေမဲ့အချိန်မှာကျွန်တော်တိုက်ပွဲမှာဒီလိုပဲကျွန်တော်ကလေးတွေကအခုလက်ရှိကျွန်တော်ဒီလိုတခြား PDF ရဲဘော်တွေရောအတူယူတင်တာပေါ့တင်ယူစရာဒီအများကြီးကျွန်တော်လည်းအဲ့မှာကျွန်တော်လည်းရလိုက်တယ်ဒါလည်းအတွေ့အကြုံတွေကျွန်တော်နည်းနည်းလေးဝေမျှခြင်းတယ်ပေါ့အဲရွာနောက်တွားမှတွားတဲ့ကလေးတွေကကျွန်တော်တို့အဲ uniform နဲ့လေခွက်တွေကိုဖျက်လိုက်ခြင်းမှာအဲရွာစောကတွေ့တော့ဒါပေမဲ့ဒီလိုပဲဟောကုဘတ်ပဲဖြစ်မှာပါဆိုပြီးသူတို့ကလေးတွေကလည်းအဲ့ရဲဟိုရွာစောတို့ကလည်းခဏတကယ်ဆိုကျွန်တော်ခေါ်ထားလိုက်ရမှာလောင်းကျွန်တော်တို့အဲ့ဆို machine ပြီးတဲ့ကိစ္စမှာသူ့ကိုကျွန်တော်ကပြန်လွတ်ပြရမယ်ကိစ္စတွေဆိုသူတို့ခေါ်လိုက်တယ်ခေါ်ပြီးတော့မှsorry မခေါ်လိုက်ဘူးတိုင်မဲနှုတ်ဆက်လိုက်ပြီးမှသူကရွာစောလဲတိုင်မဲစောတော့နွားတွေပါဆွဲသွားပြီးတော့ပြန်တော့ပြီကျွန်တော်အဲ့ရွာစောလဲကျွန်တော်တို့ကဒီစက္ကစရဲ့တရင်ပေးပုံစံဖြစ်တရင်ပေးတလန်ပုံစံဖြစ်တော့သူကနေပြီးတော့သွားနေတဲ့လူတော်မှအဲ့သူတို့ချီအောင်မြောက်တေးဘူးဖုန်းဆက်လိုက်ပြီးဖုန်းဆက်လိုက်ရင်ဟိုကောင်ကဒီဥက္ကရာကိုဆက်လိုက်တာဥက္ကရာဥက္ကရာလဲပေးမှရှိတယ်ဆိုတော့အဲ့ဘိုလ်ကိုသူတို့နောက်လန်းနေပတ်ခေါ်ပြီးတော့ခေါ်ထုတ်သွားတော့အဲ့တော့ကျွန်တော်အားနေချက်ဘာနေတော့လဲဆိုတော့ကျွန်တော်စပြီးစတဲ့ကစားလေဖြစ်တယ်ဘတ်ချက်လည်းနည်းနည်းလေး low budget နေထားတော့ကျွန်တော်စက်တွေစက်တွေအခုလိုမျိုးကျွန်တော်ဘောဒီမတုံးနိုင်သေးဘူးစကားစားဆိုတော့ဖုန်းနဲ့ပဲကျွန်တော်လွတ်လုံနေတဲ့အချိန်လေးဆိုတော့သွားတဲ့အချိန်မှာကျွန်တော်ကလွတ်သွားတယ်ဆိုတော့ကျွန်တော်မသိတော့ကျွာရဲ့အစီဝင်လို့ရပြီဆိုကျွန်တော်လည်းစစ်ကြောင်းနဲ့ဝင်လာတော့အဲ့လိုပဲကျွန်တော်ဝင်လာပြီးရွာတရားပတ်ချာလေးတော့ပဲသိတယ်အဲသူတို့စောက်ဆိုင်တယ်ကျွန်တော်စပစ်ပြီကျွန်တော်တို့ခေါင်းတော်မထောင်တာကိုအဲ့ပွဲတော့ကျွန်တော်ပြန်ဆုပ်လိုက်တယ်ပွဲအဲ့ပွဲတော့ကျွန်တော်တို့ပြစ်တယ်60လေးအများကြီးပဲတော့မိုးရွာလို့ကိုပြစ်တယ်ရစက်ကျွန်တော်လက်ထောက်ပြီကျွန်တော်ပြန်ဆုတ်ခဲ့တယ်တိုက်ပွဲမှာအများတန်းအီးကိုဘက်ကချို့အရာရှိတွေပြောတဲ့စကားအများတန်းရှိတယ်သူတို့ပြစ်တိုင်းလဲကျွန်တော်တို့မထီဘူးအဲဒါချက်ပေါ့ကလေးတွေအများတန်းကြောက်မှာဆိုလို့ပြစ်တိုင်းလဲကျွန်တော်မထီဘူးထီတိုင်းလဲမသိဘူးဆိုတော့ကျွန်တော်တိုက်ပွဲတွေမှာအလိုမော်တီဗေးတဲ့လိုစောင့်မှုလေးတွေရှိပြီးသားဆိုတော့အဲ့ပွဲမှာတော့ကျွန်တော်တို့ကလေးတွေသူတို့ဘလောက်ပဲအသင့်ပြစ်လို့ရတဲ့အချိန်တွေမှာတော့ကျွန်တော်တို့ကလေးတွေပေါ့ကျွန်တော်တို့ရောတယောက်မှမထီခဲ့ဘူးပေါ့ထီခဲ့တယ်ရမရခဲ့ဘူးနောက်အပြန်ဆုတ်ပြီးတော့ကျွန်တော်နောက်တရက်နှစ်လောက်နေတဲ့အချိန်မှာကျွန်တော်အရွာတွေထိရောအခုံဘော်လောက်ထိရောကျွန်တော်တို့တက်ပြီးတော့တိုက်ပွဲအဲတော့တိုက်ပွဲတော်တော်ကြီးသွားတယ်ဗျတိုက်ပွဲကြီးကျွန်တော်တို့3-4ရက်လောက်စတိုက်ဖြစ်သွားတယ်အဲ့လိုမျိုးပေါ့တိုက်ပွဲတွေမှာဆိုရင်ဘယ်လိုဟာသားဖြစ်နေတယ်ဘာဖြစ်လဲဆိုတော့အဲဇွန်နာကခွာစင်းမှာပဲကျွန်တော်တို့နော်ခွာစင်းပေါ့ခွာစင်းပေါ့ကျွန်တော်ခွာလာပြီးတော့တရွာလမ်းလျှောက်တော့ကျွန်တော်9ဝက်လောက်40ကမ္ဘာလောက်ပဲလမ်းကွာရရွာမှာဒီလိုပဲကျွန်တော်တို့အလိုပဲနားပြန်ဆုတ်လာပြီအမှညစာကျွန်တော်ထမင်းချက်စာပါညာဆိုတော့ကျွန်တော်ကရေသချိုးနေဒီစီပဲကျွန်တော်ဆော့ရခွက်ကင်ပြီးကျွန်တော်ရေသချိုးတဲ့အချိန်မှာဟိုမှာကျွန်တော်တို့က81နဲ့စပစ်3လုံးလောက်ကျွန်တော်တို့ပစ်တယ်ကျွန်တော်တို့နေတဲ့အကြောင်းပတ်ချလိုက်လောက်ကိုအနည်းဆုံးလောက်တွေကိုကြတတိုင်းတိုင်းနဲ့ကြကျွန်တော်တို့ရေချိုးရေချိုးနေရပေါ့လက်နဲ့ကြီး3လောက်ကြလဲရှေ့မှာကျွန်တော်ကတော့တိုက်ပွဲတွေလက်လို့ဆိုတော့ဒီတန်လောက်ကတော့ကျွန်တော်ကမမှုတော့ဘူးပေါ့လာဒီကောင်တွေတက်မလာလို့ဆိုတော့ကျွန်တော်သိတော့သိပြီလားအတန်ပေးတဲ့အချိန်မှာဆိုကျွန်တော်တကယ်ကြီးကသူကကြောက်သွားတာဒုံဒုံနဲ့ကြောက်တော့အာရောက်ပါငါ့ဘာမှမလဲဆိုတော့အဲ့ဒီမှာအပတ်ရှိတဲ့အကုန်လုံးကလည်းတရွာလုံးကဘူးကမနေတော့ဘူးအကုန်လုံးအထုပ်ကိုက်ပြီးအကုန်မီးပြီးပြီးတော့အကုန်ပြေးတာဒါနဲ့ကျွန်တော်ကရီချိုးတော့မပြတ်ဘူးအဲ့တော့ရီချိုးနေဆိုတော့ကျွန်တော်တကယ်ကြီးကချစ်ဖို့တော့ကောင်းပါလေဖုန်းလေးကင်ပြီးငုတ်တုတ်လေးအဲ့ចောင်းစလေးမှာဘလူးလေးလို့ကျွန်တော်ပြောဘလူးလေးရအောင်ရောက်ဖငါဘာလုံးနေလဲအဲ့ဘာကိုတီမှာဆိုလို့စောက်နေငါပြီးရောဆိုမင်းပြည်တယ်လည်းချက်တယ်မင်းကိုလည်းမင်းကိုထားသွားရတယ်မရှိတော့တယောက်ငါတယောက်ပဲရှိမင်းကိုစောင့်နေတယ်နှက်စင်နှမ်းပါတယ်အဲ့လိုမျိုးပေါ့အဲ့ဒါအားလားကျွန်တော်ပြောလို့ဒါလက်နဲ့ကြီးအနီးဆုံးကျလာတဲ့အနေထားပါညာတခါဆိုကလေးတွေရဲ့ဟိုအကြောက်လန့်မှုပေါ့ဒါလည်းကျွန်တော်လည်းအခုအဲ့ဒါတော့တုံလုံးလျှောက်ကြစရာပေါ့ဒါမဲ့အခုပြန်ပြောရင်ဒါတွေကအရန်ကိုတော်တော်ကိုရည်ရတဲ့ဟိုပေါ့ဟာသဖြစ်ပြက်လေးဖြစ်သွားတာပေါ့ကျွန်တော်မင်းပြည်ရတာပြောတော့ပါကွာမင်းကိုဘာမှလည်းချိတာမဟုတ်လက်နဲ့ကြီးတုံလုံးလျှောက်ကျတော့ထုတ်ပြီးမင်းကိုပြေးပါမင်းကိုလည်းလိုက်မရှာဘူးငါပဲစောင့်နေတာဖုန်းလေးကင်ပြီးတော့အဲ့လိုမျိုးလေးပေါ့ဟာသဖြစ်ပြက်လေးပါဒါလည်းဟုတ်ခုဒီချိန်မှာကျွန်တော်တို့တွန်လိုင်းအရှိကိုမြင်မြန်ရောက်နိုင်ဖို့မြင်မြန်တွန်းနိုင်ဖို့ကျွန်တော်တို့ဒီပညာရှင်တွေအများကြီးထက်လှူလာမယ်ပြီးတော့ကျွန်တော်လက်ယုံတက်တွေအများကြီးထက်လှူလာဒါကြောင့်လဲကျွန်တော်တို့အခုတော်တော်များများဒီလက်ယုံတက်တွေအဲဒီတင်နန်းတွေလက်ယုံတက်ကျွန်တော်လိုအပ်တဲ့အဲကျွန်တော်စင့်ဘွားတွေအများကြီးပြန်ပေးဖို့ကျွန်တော်ရထားတယ်ပြီးတော့ဒီကနေ့ပြန်သွားရင်လည်းကျွန်တော်ဒီရှမ်းမြောက်တွင်ပေါ့နော်အဲ့ပတ်ချလေကဘကဘာပဲဖြစ်ဖြစ်ကျွန်တော်တို့ LPG ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့တော်လန်ခြင်းစိတ်ရှိတဲ့
เนาะကျွန်တော်တို့ဒီဒီရဲဘော်တွေကိုကျွန်တော်တို့ဒီနိပညာဘိုင်းနေပြီးတော့ကျွန်တော်ပြောလို့သူတို့တချို့ကျွန်တော်တို့ဒီလိုLPTF ဆိုရင်ကျွန်တော်တို့ဒီစင်ပွားလောက်ပဲရက်တူလောက်ပဲပေးထားတဲ့ရှိတယ်ကျွန်တော်ရဲဘော်တွေရှိတယ်အဲ့တော့ကျွန်တော်တို့ဒီခြေကုတ်เนาะယူထားတဲ့နေရာလေးမှာပဲကျွန်တော်တို့ဒီလိုအခြေခံစစ်ပညာတွေအဓိကတော့တလခွဲနှစ်လလောက်ရှိတဲ့ကျွန်တော်တို့ခြေခံစစ်ပညာတင်တာဒီဂျီလေးပြန်တင်ပေးခြင်းတယ်ဒါတော့ကျွန်တော်ကုလရှိပြန်တော့ထက်ပြီးတော့လောက်အောင်တော်လိုင်းရေးအွေမှာပူပေါင်းပါဝင်ဖို့ကျွန်တော်တို့ဒါလည်းဘာကြောင့်လဲဆိုကျွန်တော်ပြောလို့ချင်းရောက်ကမှမိပါပဲဒါကြောင့်မို့ကျွန်တော်တို့အခြေခံအပတ်စဉ်မှာစပြီးကျွန်တော်တို့ပေးလိုက်ထရတယ်တတိကအစပြီးတော့တင်တာတတိဆွဲတာဘာကြောင့်ဆွဲရလဲအဓိကအမိတ်နာခံတတ်မှုဒါအစတော့ပေါ့အဓိကဒါမျိုးပါပဲကျွန်တော်တို့ဒီတိုက်ပွဲတွေမှာအကြီးကြီးဆုံးကလည်းဒီချင်းရောက်ကမှပဲပြီးတော့ကျွန်တော်တို့စီလုံးမှုညညမှုဆန္ဒပါကဖားနဲ့ကျွန်တော်တို့ဒီဘက်ကာကွယ်ရေးနော်တခြား EU ပဲဖြစ်ကျွန်တော်တို့ကာကွယ်ရေးရဲဘော်နဲ့ပဲဖြစ်အဲ့လိုမျိုးအထင်မြင်ပေါ့အဓိကကတော့အထင်လွဲနေမှာစိတ်တွေအဲ့လိုမျိုးဖြစ်စေချင်ဘူးပေါ့ဒီချိန်မှာကျွန်တော်တို့ကတညီတညွတ်ထဲနဲ့ဘုံရန်သူတွေကျွန်တော်တို့ဒီအာနာရှင်စစ်စိုးရအမြင့်ပြုတ်ရေးတာကျွန်တော်တို့ကဥတီပြီးသွားမယ်ဆိုရင်ကျွန်တော်ဒီတော်လိုင်းရွရဒီထက်အများကြီးမြန်လာမှာပါဟုတ်ပြူတွေကတော့အခုလက်ရှိဒတိုင်းပြည်လုံးမှာပဲကျွန်တော်တို့ P2D ရေးရင်ဘက်ကိုခွဲကြည့်လိုက်ကျွန်တော်တို့ PDF ရေးပေါ်ပြီပဲတော့ first ရင်လာပါတယ်ဒါတော့ပြူတိုင်းမှာပဲလူဝဲကျွန်တော်တို့တိုက်ပွဲပဲသွားပထရင်လဲလို့စစ်ကြောင်းပဲဝင်ကျွန်တော်တို့ရွာတွေကိုရောက်သွားပြီဆိုရင်အရန်ချစ်ဖို့ကောင်းပါတယ်ချို့ရွာတွေသူတို့စားဖို့တောက်ဖို့တော့မှအမှန်တိုင်းမရှိတဲ့ဒီမှာကျွန်တော်တို့ရေးပေါ်တွေရောက်လာပြီကျွန်တော်တို့ဒီစစ်ကြောင်းရောက်လာပြီဆိုရင်သူတို့မရှိတဲ့အရာသူတို့စေတနာပေါ့သူတို့ရဲ့တော့အသားစားစီခြင်းနဲ့စိတ်နဲ့ချို့ရဆိုရင်ကျွန်တော်တို့တရွာလုံးပေါင်းပြီးဘက်သားတွေသူတို့ပေါ်ကျွေးတယ်ကဆိုချို့နွားဆိုဆိုကျွန်တော်တို့ဒီချက်မရှိရှိရပဲဒါလေးတွေသူတို့welcome အရင်ဖြစ်လို့နေပေါ့ကျွန်တော်တို့လာပြီကျွန်တော်တက်လာပြီဆိုတဲ့နေသူတို့ဝင်လာပြီဆိုတဲ့နေသူတို့ငါသားလေးတွေငါမြည်ရွယ်လောက်ပေါ့အချို့အဖွားလေးဆိုဒုတ်ကောက်လေးနဲ့လာပြီးတော့ရေဘူးရေအေးလေးရေချမ်းလေးကျွန်တော်တို့လာကမ်းပြီးတော့ကြိုပြီးတော့ကျွန်တော်တို့ဘက်မှာအဲ့လိုမျိုးလေးတော့ရှိတယ်ကြိုးစုံမှုတော့အများကြီးရှိပါတယ်ဟုတ်ကျွန်တော် PDF ရဲဘော်တွေလည်းတချို့တွေတကယ်စစ်စင်လုံနေတယ်လုံနေရတယ်စကိုင်းဘက်တွေပါဆိုရင်ကလေးတွေတော်တော်လေးကိုရဲဘော်လေးတွေပင်ပန်းလာပြီပေါ့ချို့ဆိုလဲအိမ်ရောင်းနဲ့တန်းတွေတော်တော်ခန်းနေရပြီကျွန်တော်တို့ကအစရေဘော်တွေကစုံမဲ့အကုန်လုံးအဲ့လိုအိမ်တွေပြန်လာချင်ကြပြီပေါ့ဒါပေမဲ့ဟိုကျွန်တော်တို့တည်တယ်မှာတည်တယ်တည်ရကျွန်တော်တို့မှဒီနိုင်ငံကြီးဒီတော်လန်ကြီးမှာကျွန်တော်တို့ကိုယ်တိုင်ပူပေါင်းပါမယ်မရှိဘူးဆိုရင်ကျွန်တော်ဒီတော်လန်ကြီးကအမြန်ဆုံးဆုံးတက်နိုင်မှာမဟုတ်ဘူးဒါကြောင့်မို့ကျွန်တော်တို့အခုဆိုရင်ကျွန်တော်တည်ရတဲ့လောက်တချို့ဒီလိုပေါင်ဝင်ကူညီတာအစတော်လေးအချို့လေးတွေအားပြန်လျော့လာတွေ့click ဆိုလဲ click မလို့နော်ကျွန်တော်လေသူတို့အရင်တော့တဲ့ဆိုင်အများကြီးအားကြီးပြန်လျော့လာဒီအနေထားမှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့လက်ရှိဒီ interview မှာတော့ကြည့်တဲ့ဒီပြည်သူတို့တွေရောပြောချင်တာကျွန်တော်တို့ဘာပဲတက်နိုင်တက်နိုင်ကျွန်တော်တို့ဒီဘက်တော်လန်ကြီးမှာတစ်ချက်ပဲနိုင်နိုင်နှစ်ချက်ပဲနိုင်နိုင်ဘယ်လောက်နိုင်နိုင်ကျွန်တော်တို့အားလုံးညီဒီတော်လန်ကြီးကအမြန်ဆုံးပြီးတယ်လို့ကျွန်တော်တိုက်တွန်းချင်ပါတယ်ကိုကြီးကျွန်တော်စကားမှာဆစ်ဆောင်နေတာအများလာတယ်စေဖို့လိုနေပြီအာစိတ်မပူနေကြရတယ် SDP ပန်ရှိတယ်အရင်မြင်တယ်ငါကူတွဲလိုက်ပြီလုံလဲလုံကြုံနေအမကန်ချက်လည်းရှိတယ်ဖာရီဇန်ပေါ်လေးပြီးွားရေးဆရာမကြီးကလေးတွေကျောင်းဆောင်နေစားဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လက်လက်ဧကံမျိုးဘန်ရက်တင်မီဒီပို့တပ်ပူရဲ့ရက်တင်ကိုမီပို့တပ်ပူရဲ့ရက်တင်သွားပြီးလေပို့တပ်ပူရဲ့သူစံသားညာသွားတော့ဟဲ့ရက်တင်မီဒီတက်ပြတ်ဆုံးပြီတက်ပြတ်သွားပြီပို့တပ်ပူရဲ့
တောက်လက်ငင်းထုတ်ပိုးပြင်၍လင်ကိုလက်တို့မျက်ရည်စို့နှင့်ခွေးအူခေါ်ကပြေးရရှာသည့်ချွေးတက်လာ၍စူတုံးကကျင်ဆိုးကာလပြည်သူဘဝအဖြစ်ဆိုးကဖတ်ခဲ့မှုတဲ့ငဘဝတ္ထုတွေကခုမြဝါထင်းနဲ့ပြန်မြင်နေလိုက်ရတယ်လို့ပဲကြည်ကွဲစရာနဲ့စပြောရပေမဲ့အကြောင်းကတော့ရှိတယ်ဗျဒီတစ်ခါအတိတ်တန်ပြောရလိမ့်မယ်ဒီလိုတရားမဲ့ရက်ဆက်ရုပ်မာနေသူတွေကိုဘလို့ပြန်ပြစ်ဒဏ်မျိုးပေးရမလဲဆိုတာပြောချင်တာကတော်လန်ကြီးနိုင်လို့သူတို့ကိုအရှင်မိတာပဲဖြစ်ဖြစ်အသေးမိတာပဲဖြစ်ဖြစ်ပြစ်တက်လိုက်ရတာတို့ကျိုးစင်တက်ခိုင်းလိုက်ရတာတို့ဘလို့မှဘာမှအကြောင်းမထူဒါကလှုပ်လိုက်လွယ်လွယ်လေးပဲဒီလောက်ရက်ဆက်ရုပ်မာသူတွေကိုလွယ်လွယ်လေးလူပေါ်မှာထောက်ခွာခွင့်ပေးလိုက်မလားသိရင်ပြီးပြီဆိုသလိုမျိုးလှုပ်လိုက်လို့ရမလားဆိုတာစဉ်းစားစရာဒါကြောင့်သူတို့ကျူးလွန်ခဲ့တဲ့ crime against peace and humanity ရွာဆွေးမှုဆေးရဆွေးမှုတွေနဲ့အညီကဘာမကြည်သမျှတိတ်ခမဲ့စေနိုင်အောင်ဆွေစဉ်မျိုးဆက်ခံစားမိအောင်လူသားတွေသတိတရားနဲ့သူလိုမယုံမှန်နဲ့လို့တင်စားရလာအောင်ထီကိုစီရင်ချက်မျိုးချနိုင်အောင်ကိုပြင်ဆင်ရမယ်ကျွန်တော်နှုတ်ရင်ပဲခုံယုံလို့ဆိုလိုက်လို့ရှင်နာစီရာဇဝဲကောင်တွေကိုယုံတင်စစ်ဆေးပြီးတရားစီရင်တဲ့တရားခုံယုံဆိုတာမသိရသူမရှိတလို့ပဲနာစီထိတ်တန်းနံပါတ်1ခေါင်းဆောင်ကိုဝိုင်ကိုဖမ်းပြီးတော့မဟာမိတ်တွေကအလုံးမရှုံမခံပဲစစ်ခုံယုံနဲ့အချင်းချင်းစီရင်လိုက်လို့ရတယ်ဒါပြီးသူတွေလှုပ်လိုက်လို့ရတယ်ဒါပေမဲ့အဲ့လိုလှုပ်လိုက်လို့ရှင်နာစီတို့ရဲ့ရာဇဝဲမှုတွေတက်သေးမထင်ရှားတော့ပဲအဲနောက်မျိုးဆက်တွေလက်ထက်ရောက်တဲ့အခါမှာတော့သမိုင်းဆိုတာနိုင်တဲ့သူရေးစမ်းဆိုတဲ့ပြောကြဆိုကြခြေပါလိုက်ကြလို့ရှင်ထိုသူတို့အပေါ်မှာစာနာမှုတွေဖြစ်အဲ့ဒီကမှသူရဲကောင်းတွေဖြစ်လွဲမသောပုံဖော်ကြပြီးတော့နာစီလက်သက်ဝါဒပြန်ခေါင်းထောင်လာတယ်အဲ့ဒီအကျိုးဆက်ကနေမှကဘာနဲ့တောင်းဒုက္ခဒုက္ခတွေထပ်ဖြစ်လာနိုင်တယ်ဒါကြောင့်အများပြည်သူတို့ရှေ့မောင်မှာပုံဝင်လင်းလင်းအပြန်အလှန်တရားစီရင်ခြင်းအပြင်သူတို့ရဲ့ရုံမှာရက်ဆက်တဲ့ရာဇဝတ်မှုတွေကိုငြင်းချက်မရှိအထင်ရှားမှတ်တမ်းတင်ကြံ့ရခဲ့တယ်ပြုလုပ်ခဲ့တဲ့သဘောပဲမဟာမိတ်တွေလုပ်ခဲ့တာကနှုတ်ရင်ပဲခုံရုံးကနာစီတို့ရဲ့ရာဇဝတ်တန်မှုတင်တာမကဘူးငြင်းချမ်းရေးပြပြစေတဲ့ရာဇဝတ်မှုလူသားမျိုးနွယ်တွေပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကိုအကုန်ဖော်ထုတ်စစ်ဆေးဆုံးဖြတ်ခဲ့တဲ့တရားခုံရုံးကြီးဖြစ်ခဲ့တယ်ဒါကြောင့်လဲဒီလိုရာဇဝတ်မှုကြီးတွေကျူးလွန်ခဲ့တဲ့သူတိုင်းကိုလည်းပုံမှန်လည်းတရားစီရင်မှုနဲ့ရှေ့မောက်ဆောင်ကျင့်ပြီးတော့သူတော်ကောင်းအောင်ပြသတာမဟုတ်ပဲတရားမျှတမှုမိုင်းနိုင်ကိုခိုင်မာစေတဲ့အပြင်နောက်လာနောက်သားတွေအတွက်ပါသမိုင်းမှတ်တိုင်စိုက်ထူနိုင်တဲ့အတူရာဇဝဲကောင်လေးအမြင့်ဆုံးအပြစ်ဒဏ်သာမကဘူးကဘာတီသွေးပြောရရင်နာမည်ကိုပြန်မထူနိုင်အောင်ကိုထိုက်တိုက်တိုင်တိုင်အပြစ်ပေးရလေအဲ့လောက်ရက်ကရောက်ခဲ့တယ်ဗျထို့အတူပဲမဝေးတော့တဲ့အချိန်ကာလမှာတော်လန်ကြီးအောင်လာနဲ့2021ဖေဖော်ဝါရီမှာအာနာသိမ့်မှုမှာစပြီးတော့ယနေ့ထိအပြင်းမဲ့ပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်နေသူအပေါင်းကိုဘသူတွေကအခပေးတယ်ဘသူတွေကအကြံပေးခဲ့တယ်ဘသူတွေကဘလို့ပြစ်မှုကျူးလွန်ခဲ့ကြတယ်ကစပြုလို့တိုင်းပြည်နဲ့ပြည်သူလူထုပေါ်ကျူးလွန်ခဲ့သမျှကိုရာဇဝတ်မှုတွေကိုခိုင်လုံတဲ့တပ်တွေမှတ်တမ်းနေတဲ့အတူထိုက်တန်တဲ့ပြစ်ဒဏ်တွေကိုချမှတ်နိုင်အောင်ထီကိုစူးစမ်းကြရလိမ့်မယ်ဟိုတနေ့ကဟီလိုက်ကရင်နံပြောသွားခဲ့တဲ့စကားဆိုကြိုက်တယ်ဗျပါတယ်အာနာရှင်တွေစီကနေလူသားတွေလက်ခံနိုင်တဲ့ဆင်ခြင်တုံတရားဆိုတာရှိလာလိမ့်မယ်လို့ကျမတို့မျှော်လင့်ခဲ့ကြတယ်ကျမတို့တန်ဖိုးထားတဲ့အရာတွေကသူတို့အတွက်အရေးကြီးတဲ့အရာတွေမဟုတ်ဘူးဆိုတာကျမတို့နားမလည်ခဲ့ကြဘူးကျမတို့ဒီလိုအမားကိုထပ်ခါတလဲလဲမှားခဲ့ကြတယ်ဒီတော့သူတို့စီကမရနိုင်မဲ့ဆင်ခြင်တုံတရားကိုမမျှော်လင့်သင့်တော့ပြက်ပြက်သားသားရက်တီဖို့လှုပ်ဆောင်ဖို့လိုလာပြီလို့ပြောလာတဲ့စကားပါပြောချင်တာကမိသည့်ကောင်းကျိုးများရလာနိုင်စရာအကြောင်းမရှိတဲ့အာနာရှင်မှန်သမျှနဲ့ဆေးဆက်ဆွေးနွေးရေးဆိုတာကလည်းကြားကိုမျက်ကြွေးတင်ပေးနေလိုပဲဖြစ်နေမှာသူစားလောင်လာရင်တော့လူပါကြိုက်တဲ့စားမှာပဲလေအဲ့တော့မစင်မကျင်လှုပ်တတ်တဲ့ဘုဒ္ဓဘုကျင်ဆိုးကလည်းဟောကြည့်ထုံးစံအတိုင်းပဲထက်ခါထက်ခါအမားတွေဆက်လုပ်ပြန်ခဲ့အရင်ဘက်ကကျွန်တော်ပြောခဲ့တာမှတ်မိကြအောင်မလားသူ့လည်းပင်သူကြိုးကွင်းဆွတ်စေတဲ့အမိတ်စိတ်မှုမထမ်းမနေရအမိတ်လေသူ့မိန့်ကြောင့်ပဲခုလူငယ်တွေနိုင်ငံဆွန့်ခွာကြရတာနဲ့ PDF ထဲပြေးဝင်ကုန်ကြရတာနဲ့အကုန်ဖြစ်ကုန်ပြီအခုလဲမြို့တွေပေါ်မှာစစ်မှုမထမ်းမနေရဥပဒေကို9000စာထောက်ခံပွဲတွေလှုပ်လာပြန်ပြီမြို့တွေပေါ်လမ်းတွေပေါ်မှာလဲဝီနိုင်းတွေချိတ်လက်ကမ်းကြော်ညာတွေလိုက်ဝေနေကြတယ်ဘာလဲဆိုတော့စစ်မှုထမ်းမှုပြည်သူတွေမစိုးရိမ်ကြနဲ့ပြည်ဖြတ်မီဒီယာတွေပြောသမျှမယုံနဲ့ဆိုလာပဲကဲမပြောဘူးလားဗိုလ်တပ်ပုကျင်ဆိုးက
ဘလို့ဖြစ်နေလဲဆိုတော့အယူမိတော့နောက်ပြန်ပြစ်လိုက်လို့ဖြစ်နေသူပြစ်လိုက်တဲ့များကလည်းသူ့ရဲ့တက်ကြီးပဲသူပြန်ထိနေတာအဲကြောင့်မလို့အာနာရှင်ရဲ့မစင်မကျင်လောက်ရကဇက်တိုက်ဇက်တိုက်ကိုပဲဆိုတာအခုလဲနှုတ်ကြီးနဲ့ဘူဟီမွန်တို့ကိုကန့်အထူးဒေတာတဲ့အာနာရှင်လွတ်မြောက်ဤသည့်အခမ်းအနားကျင်းပပွဲမှာတော့တက်ရောက်မော်ကြွားနေတယ်ဂုံစာပြနေတဲ့အချိန်မှာဗုဒ္ဓဘုကျင်ဆိုးတော်ကတော့ဖင်စုသွေးစုနာပေါက်တယ်လို့မျိုးနေမထိထိုင်မသာဖြစ်နေရောပေါ့ဘာရီရေရချေပြီးတော့ဘာရီထက်လှုပ်လာအောင်မလဲမသိဘူးဗုဒ္ဓဘုကျင်ဆိုးရဲ့အကြောက်တရားတွေကတောကတွေရင်မာပိုက်ရခိုင်မုံဒီအတန်ကြားရင်တော့မှအတန်ကြားရုံနဲ့ဝမ်းလျှောကုန်တဲ့ကြောက်ချက်ကတော့နောက်ရက်နောက်ရက်ဒီထီကိုဇက်တိုက်ဖြစ်နေရဗုဒ္ဓဘုကျင်ဆိုးအတွက်အကျက်တဲကတစက်ထဲတစက်ထဲဖြစ်နေတော့တပုအခက်ဤသူအချက်ပဲတို့ရညီညာပို့လို့ကူကအလူအားလဲမလျော့စေနဲ့ဆိုတဲ့အတိုင်းဒီပုံစံအတိုင်းနဲ့ဆက်ခါဆက်ခါတို့ယုံညရင်ဝုန်းကနေဆိုပြိုကျတော့မယ်ဗုဒ္ဓဘုကျင်ဆိုးရဲ့တက်ပြက်ကြီးပါပဲရေတော်ဘုံကအောင်နေပြီမင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားတစ်ဖြစ်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအားဖြင့်တစ်စက်ပြဖို့တင်ပြနေကြတာဖြစ်ပါတယ်Facebook platform တာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ Social platform တွေဟာလင်းစီစဉ်မှုများဆန်းတယ်လို့မင်းမာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook, Twitter, website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။ official Facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရားစကားပါပြရစေခင်ဗျာSong do re phit ba
ပါတယ်စက်ကောင်စီလော်ဘီ Snowwin Telegram Channel ကတော့ဖိမားတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုဂျင်းထည့်နေပါတယ်အဲ့ဒါကတော့မကွေးတိုင်းမြိုင်မြို့နယ်တရက်ကန်ကျေးရွာအနီးမှာစိုက်ပျိုးရေးလုပ်ငန်းလုပ်ကင်နေတဲ့ဒေသခံ၅ဦးကိုဝင်းရောက်ဖမ်းဆီးသွားတယ်ဆိုပြီးတော့ဈေးသားဖြန့်ချီနေရပါအဲ့ဒီပွဲရဲ့ပြည်နယ်မှုကလိုက်200ကျော်ကောမန့်၉ခုနဲ့ view 12,000 ကျော်ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်တဲ့အခါမှာလွဲမနေပါတယ်လည်းပြည်ုံကြီးစိတ်ချရဲ့သတင်းဌာနတွေမှာစက်ကောင်စီရဲ့လက်ပါစီဖြူစောထီတွေကတရက်ကန်ပြူရွာအနီးကင်းပတ်နေချိန်တော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပြီးယူဇော်တီတပ်သား၅ဦးကိုအရှင်ဖမ်းမိရခဲ့ကြောင်းဖော်ပြခဲ့တာပါ Snowgreen Telegram Channel ရဲ့ဖော်ပြချက်ကိုဖတ်ချက်အရာကြည့်မယ်ဆိုရင်လှည့်ပြားမှရင်တော့တင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်ဒင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတရလုံးချင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုယ်စိတ်နှပါလုံထုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမြတ်တာပို့သားလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Maxima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေရိုက်စာချုပ်ကိုတစ်လလင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ Do they pray when you're gone?
တို့နေဦးသူရဲ့ကောင်းတွေရဲ့ကျန်းရေးသူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေပတ်သက်ဆက်သွယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်